ထူးခြားတဲ့ပြည်တွင်းပြည်ပနုပညာသတင်းတွေကိုရှုစားကြရတာပဲဖြစ်ပါတယ်အခုဆက်လက်တင်ဆက်ပေးမှာကတော့ရုပ်သံမှတ်တမ်းအစီအစဉ်ပဲဖြစ်ပါတယ်ဒီတစ်ပတ်ရဲ့ရုပ်သံမှတ်တမ်းအစီအစဉ်မှာအနုပညာသင်တန်းကျောင်းတွေပုံမှန်များပြလာတဲ့အတွက်အနုပညာကိုစိတ်ဝင်စားကြတဲ့လူငယ်တွေအနေနဲ့အခွင့်အလမ်းတွေပုံမှန်ရရှိလာပြီဆိုတဲ့ရုပ်သံမှတ်တမ်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီ
Shakinga, Yoshin Sion de Kudera, Nubina Dinan Zang Punle Kabi, Tinanari Gule, Kandana Yucha, Tayaku Yara Pedetra, Nubina Loga will say when the sun looks in the Duretra, Tinan Zang Tayago Kunan Nebakezabare. Nubina Yoshin Loga go, Lumeri Domiaga, Pomo say when Zalara Nemia, Waranashin Edra, Top Mansisim, Tinan Zang Rile, Nyabia Shila Navy, Nubina Waranashin Edra, Tinan Tayam Name Kunan, Nyabia Shila Babi, Akulo Tinan Zang Punle Taya Tinia Yueta Goro, Nimaning a Yoshin see you near two Ogota, who is to Liga Akulo Shimbia Tabare. ဟုတ်ပါတယ်ပြီးတော့ဒီလောကတွေဝင်နေအောင်ကျွန်တော်ကြိုးစားလုပ်တာပေါ့လုပ်တာပေါ့ဆိုတော့အဲ့ဒီလိုပေါ့တေချာအားစားပြီးတော့ကျွန်တော်တို့အဲ့ဒီလိုပေါ့ဟိုသုံးလဆိုသုံးလဆိုတကယ်တော့ဘာမှမဟုတ်ဒီရုပ်ရှင်ကြောင့်တည်ဖို့ပြောတာနဲ့တည်းသုံးလပြီပေါ့အဲ့ဒါကိုကျွန်တော်သုံးလအတွင်းမှာရက်တူတွေသုံးလကိုသုံးလရွေးရှိတာကိုယ်နိုင်ရယ်စက်နိုင်သုံးလနောက်ဒီကျွန်တော်တို့ရိတ်ခွင့်
ဒီနေ့ကျတော့အဲ့လိုထွက်တာပေါ့ဟိုမှာဈာထဲမှာဖြတ်တဲ့မင်းထက်ကိုကလေးကြီးအဟိုအေးသေးချိုးဆွေတို့ဆိုရင်တော့ဟိုဘာသာနာမည်ကြီးတာပေါ့ထွက်တာဒီကထွက်တာဒီကတင်တဲ့ဆေးပြီးတော့အဲ့လိုဆိုစချောင်းနေပါကြီးတယ်တင်တဲ့ဆေးပြီးမှနာမည်ထားကြီးတယ်အဲ့ချိန်မှာတခြင်းသွင်းနေတယ်အဲ့လိုပေါ့တယောက်ပေါ့တယောက်ကတော့ထွက်နေအောင်ပေါ့ထွက်ကျွန်တော်တော့တယောက်ကတော့တယောက်အောင်မြတ်တယ်အဲ့တ
Kukuma, when y'all look like not tear the yo song, so the option that I yet the jabu, but mostly when Salah go to Yabare. Yoshi and see young and Nubina Tenanzama, Tenanta Yamne, Tenanda, Tenandu Rego, Mizi Yamaro, Truga Kulu, Jabare. No time, Romia, and take a design member located by my own or the gay go to gay Pinyan who sing with I, the gay lotion and lotion, who go back out and also send a man, look by the man of Yoshi and the Yamme, or Alumukuna, who Amyumia would double way, who do send ya Alumuana home. Design melodic one day, damn it, one now by die, this time a little job, and you might be a chin out, this time a job, I did, this time a little pin and a machine. ဒီလူပညာတော့လူတိုင်းတုံမြောက်ဘုံလူငယ်တိုင်းနှီးပါတော့စိတ်ဝင်စားကြပါဒါပေမဲ့အများစုကစိတ်ဝင်စားတဲ့ဆိုတာဒီအောင်မြင်မှုကိုလို့ကျွန်တော်ဘုံနော်ဒီအောင်မြင်မှုနောက်လိုက်ပြီးတော့ပဲစိတ်ဝင်စားအများကြီးတကယ်တော့လုပ်မယ်ဆိုလို့ရှိရင်ဒီကိုယ်စိတ်ထဲမှာတကယ်ဝမ်းမပါဘူးလို့လုပ်တတ်ပေါ့ကောင်းဒါမှမဟုတ်ဆိုတော့ခဏပဲဘုံနော်ဒီဟာဒီလုံးလုံးလာတော်တော်လေးခက်ပါတယ်မလွယ်
ဒီစားတဲ့အကြောင်းအရာတွေကိုစာတွေ့နဲ့လက်တွေ့ပါတင်စားပေးနေပြီတင်းနှန်းကာလမှာသုံးလကြာမြင့်နေလို့သိရပါတယ်အခုလို့တင်းနှန်းဖွင့်လက်ပေးထားခြင်းဟာမန္တကယ်ဝဲသူတို့အတွက်ထောက်ပံ့တစ်ခုဖြစ်လာနိုင်မလားဆိုတာနဲ့ပတ်သက်ပြီးရုပ်ရှင်အစီအယုံရဲ့ဥက္ကဋ္ဌဖြစ်သူဦးလူမင်းကအခုလို့ပြောပြပါတယ်ဥပမာထားပြီးပြောရရင်ကိုယ့်အကူပြောလို့ရတယ်ကိုလို့ဆိုလို့ရှိရင်ကိုတက်တဲ့အကြောင်း
မဲ့အဲ့တက်ပို့ပြီးမြင်သွားတဲ့ဘဝကိုလိုချင်တယ်။အဲ့လိုရည်ရွယ်ချက်တစ်ခုလည်းပါတယ်။ကိုယ်အနေနဲ့အမှုပညာလောကလည်းဝင်တာဆိုတာ။အခြေခံကတော့အမှုပညာကိုတကယ်ယူသောဝါဒနာပါတာတော့အခြေခံပါနော်။ပြီးတော့ကိုယ့်ဘဝကိုလက်ရှိအခြေအနေနဲ့ပို့ပြီးမြင်မှလိုတဲ့ရည်ရွယ်ချက်လည်းပါတယ်။အဲ့တော့တကယ်ကြိုးစားမယ်ဆိုလို့ရှိရင်တကယ်ထိုက်တန်တဲ့ရည်ရွယ်ချက်တစ်ခုအောင်မြင်မှုတစ်ခုကရပါတယ်။
ရုပ်ရှင်နဲ့အနုပညာလောကထဲကိုဝင်ရောက်လာတဲ့လူငယ်အများစုဟာမန္တလေးအနုပညာကိုချစ်မြတ်လို့သူထင်ပေါ်ကျော်ကြားခြင်းသူနဲ့ဘဝရည်တည်မှုတစ်ခုအနေနဲ့ဝင်ရောက်လာတာတွေလည်းရှိနေပါတယ်။တိကျောင်းရနဲ့ပတ်သက်ပြီးဥလူမင်းကအခုလိုသုံးသပ်ပြထားပါတယ်။နမ်မှာစာတို့တွေတင်ပြတာရှိတယ်လို့လက်တွေ့တွေတင်ပြတာလည်းရှိတယ်။ဒါတို့အတွက်ဒါဒါမှုထားတတ်မယ်ဆိုရင်ဒါမှုမထားဒါမှုဖြတ်လို့မရနိုင
ဒီစာတွေတွေရောလက်တွေတွေရောသူကတင်ကြပြီးမှဒီလက်တွေပေါ်ရတဲ့ဝင်ရတာဖြစ်တဲ့အတွက်အဲ့ဒီဟာတွေကသူတို့အတွက်ကောင်းကောင်းမှထောက်ပံ့ချက်လိမ့်မယ်ဆိုတာကိုလို့ယုံကြည်တယ်။ဘာလို့လဲဆိုတော့တပည့်တော်စီအရာတွေကလည်းတကယ်ဝါရင်ပညာရှင်တပည့်ရှင်ကြီးကအချိန်ပေးပြီးတော့သူတို့တင်ပြလိုက်တာလေ။ဆိုတော့ဒါတွေကသူတို့အတွက်တွေ့ကြုံတစ်ခုတော့ကြားပါသူတို့ပေါ့ဗျာ။တင်နန်းကာလာမှာတုံးလာဖြ
ဒီကနေ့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 
ลงเงินเล่นในนี้ด้วยอ่ะไอ้ที่นั่นก็เลยเปลี่ยนไปแล้วบางส่วนมีรู้เลยเนาะคอมพิวเตอร์ที่นั่นเนี่ยดูยุคดีอินเทอร์เน็ตที่นั่นเนี่ยดูยุคที่นั่นเนี่ยดาเด็ดเลยคุยเนาะมาต่อไปอีกแล้วมาคอมพิวเตอร์ที่นั่นเนี่ยเล่นมาอยู่ลาบีรู้เช่นไอ้มาเมื่อคอมพิวเตอร์เด็ดดำเด็ดเด็ดยากกว่าหามาไม่รู้เล่นไม่จริงรู้อังกฤษอ่ะเด็ดดำเด็ดเด็ดเมื่อยากกว่าตัวเล่นจริงไม่ยุคเช่นเดียวกันเด็ดนั่นเด็ดตัวบีไม่
တေးရောက်သူတွေမကဘူးဘေးတက်ကပါစိတ်ဝင်စားတဲ့တင်တဲ့မျိုးဖြစ်နေတယ်အဲအဲ့လိုဘေးတက်ကပါစိတ်ဝင်စားမှုခံရတဲ့ဆွေးကိစ္စမှာတာဝန်ပူကြီးတယ်ရုံးကံမှုပူကြီးတယ်အရင်းနှီးပူကြီးရပါဘူးလူပညာသင်တန်းကျောင်းကိုလာရောက်သင်ယူတဲ့သင်တန်းသားတွေဟာရည်ရွယ်ချက်အမျိုးမျိုးနဲ့လာရောက်သင်ယူကြပါတယ် အနုပညာသင်တန်းကျောင်းတွေအများပြားပေါ်ပေါက်လာတာနဲ့အတူသင်တန်းတက်ရောက်ပြီးသွားတဲ့အခါမှာသူတို့ဖြစ်ချင်တဲ့ဆန္ဒအတိုင်းအမှန်တကယ်ဖြစ်လာနိုင်မလားဆိုတဲ့အတွေးလေးတွေကိုစီရှိနေကြတာကိုလည်းတွေ့မြင်နေရပါတယ်။အနုပညာသင်တန်းကျောင်းရှိုံနဲ့အနုပညာဝန္ဒနာရှင်လူငယ်တွေအတွက်သူတို့ရောက်ချင်တဲ့ပန်းနိုင်ကိုအရောက်လမ်းဖို့မလုံလောက်ပဲသင်တန်းတက်ရောက်ပြီးသင်တန်းပြီးဆုံးသွားရင်လည်းအမှန်တကယ်
ါတယ်ရှင်။